ကျွန်တော်တို့ဒီဘက်ကောင်မိုးလေးဆွဲပြီးသားရသလိုရှိရင်ပတင်းပေါက်လေးဆက်ဖောက်ရအောင်နော်အဲ့တော့ကျွန်တော်ဒီဘက်ချမ်းမှာပတင်းပေါက်ဘာကြံသေးလဲဆိုတော့ဒီဘက်နားလေးတွေမှာရှိတယ်နောက်ဖန်လိုင်းလေးရှိတယ်ပေါ့နော်အကောင်လေးဖောက်ကြည့်ကြည့်အောင်တကယ်လို့ကျွန်တော်တို့ကဒီ 3D ဆွဲနေရင်လည်း object တွေကိုဟိုဘက်ဒီဘက်ဟိုဘက်ကြည့်လိုက်ဒီဘက်ကြည့်လိုက်အဲ့လိုမသွားခြင်းဆိုလို့ရှိရင်ကျွန်တော် view ခွဲလို့ရပါတယ် view ခွဲဖို့အတွက် command box မှာ vinewpords ပေါ့ view ပေါ့နော် view ပေါ့လေးခောက်လိုက် view ပေါ့ခောက်ပြီးသွားလို့ရှိရင်ကျွန်တော်တို့ဒီနေရာမှာ view တွေဘယ်လိုခွဲမလဲဆိုပြီးတော့ model ထဲမှာကျွန်တော်တို့ view တွေကိုစိတ်ကြိုက်ခွဲလို့ရတယ်ကျွန်တော်က2 vertical ပေါ့နော်ဟိုဘက်ဒီဘက် vertical ကျွန်တော်နှစ်ခုခွဲလိုက်မယ်ပေါ့ဒါဆိုရင်ဒီဘက်ချမ်းကိုက 3D ကြည့်လို့ရတယ်ဒီဘက်ချမ်းမှာလည်းကျွန်တော်တို့ 2D ကြည့်မယ်ဆိုလို့ရှိရင် 2D plan ပေါ့ဒါမျိုးကျွန်တော်တို့တွေ view တွေကိုပြောင်းထားပြလို့ရတယ်4ယောက်ထဲမှာ view တွေခွဲလို့ရတယ်လို့ model ထဲမှာကျွန်တော် view တွေခွဲထားလို့ရပါတယ်ဒါကြောင့်မလို့ကျွန်တော်ကဒါမျိုးဒီဘက်ချမ်းကို top ပြထားလိုက်မယ် wireframe ချထားလိုက်မယ်အဲဒါမျိုးပေါ့နော်ကြည်ရပို့ပြီးတော့လွယ်သွားပြီအဲ့တော့ကျွန်တော်ဒီဘက်ချမ်းမှာ W4A W4A ပတင်းပေါက်တွေကျွန်တော်တို့ကြံသေးတယ်ပေါ့နော်ဒါကြောင့် W4A ပတင်းပေါက်ကိုကျွန်တော်ယူမယ် W4A ကဒါပေါ့ဒီကောင်လေးပေါ့နော်အဲ့တော့တက်ဆက်တက်ဖြစ်နေသလိုရှိရင်ကျွန်တော်ဘာမှလုပ်ချင်မလို့ copy ပဲကူးချလိုက်မယ်ပြီးလို့ရှိရင် 3D rotate ဖြစ်တဲ့ 3R နဲ့ကျွန်တော်တို့လှည့်လိုက်မယ်ဟုတ်ပြီပြီးရင်ကျွန်တော်တို့လိုချင်တဲ့အတိုင်းကျွန်တော်တို့ထောင်းလိုက်မယ်ဟုတ်လားအဲ့တော့ဒီကောင်ကိုလည်းကျွန်တော် wireframe ချက်သွားလိုက်မယ် copy ယူချလိုက်ပါမယ်ဒီနားလေးမှာကျွန်တော် mid point မှာသွားပြီးတော့ click ချလိုက်မယ်ဒီမှာတစ်ချက်ရှိပါတယ် W4A ကဒီနားလေးမှာမရှိတော့ပါဘူးဟုတ်ပြီအဲဒီကောင်ပဲကျွန်တော်တို့ move နဲ့ပဲပေါ့နော် move နဲ့ပဲကျွန်တော်အပေါ်ကိုခုနလိုပဲ3ပေရွှေ့လိုက်မယ်တခါလဲကျွန်တော်တို့ press pull နဲ့ပဲအပေါက်ဖောက်ခဲလိုက်တော့မယ် okay အဲ့တော့ကျွန်တော်တို့ပရင်းပေါက်လေးပြီးသွားပြီးပြန်ဆစ်ကြည့်မယ်နောက်ကျွန်တော်တို့ F1 ဒီနော် fan light ဒီကျွန်တော်တို့ကြံပါသေးတယ် fan light ပရင်းပေါက်လေးကြံသေးဒါဆိုကျွန်တော်တို့ fan light ဒီယူမယ် F1 နော်သူလည်းပဲ rectangle ဖြည့်ပြီးသားမလို့ကျွန်တော်တို့ရထပ်ပြီးတော့ join လဲလောက်ဆရာမလို့တော့ဆွဲဆရာလဲမလို့တော့ကိုတင်မဲ့နေရာကိုသွားထားလိုက်ရင်ပါပဲနော် F1 တွေကအများသောအားဖြင့်ကျွန်တော်တို့ဒီဘက်အနောက်ဘက်နော် bat မှာ2ချက်ရှိမယ်ပြီးရင်ဒီဘက်ချက်မှာလည်းစုစုပေါင်းကျွန်တော်တို့3ချက်ရှိတယ်ပေါ့နော်ဒီမှာတစ်ချက်ဒီမှာတစ်ချက်ဒီမှာတစ်ချက်ကျွန်တော်စုစုပေါင်း3ချက်နော်3ချက်ရှိတယ်ဆိုတော့ကျွန်တော်တို့ view လှည့်လိုက်မယ်နောက်ဘက် view ဒီနားလေးမှာရှိမယ်နော်အဲ့တော့ကျွန်တော်ဒီကောင်ကိုလည်း wireframe ဆင်းလိုက်မယ်ပြီးရင်ကျွန်တော်တို့ F1 နော် F1 view ကိုယူမယ် copy ဒါပြီအဲ့တော့ကျွန်တော်တို့ဒီကောင် 3D rotate နော် 3R နဲ့ကျွန်တော်ထောင်းလိုက်မယ်3 are under အဖမ်းရှိမြနေရာလေးမှာ copy လေးကူးလိုက်မယ် light ထည့်လိုက်မယ် chat ဒီမှာတစ်ချက်နော်အဲ့ဒီအောင်ချတဲ့ခါမှာကျွန်တော်ဒီအထည်သွားချလို့မရသတိထားပြရမယ်ကျွန်တော်တို့ရဲ့ wall ရဲ့ဒီဘက်အပြင်မျက်နှာပြင်ကိုပဲ click ချပေးလိုက်နှစ်ချက်နော်ပြီးဒီဘက်ချမ်းအတွက် 3D rotate ထည့်လိုက်မယ်ဒါထားလိုက်မယ်ဟုတ်ပြီအဲ့တော့အိုက်ကောင်တွေကိုကျွန်တော်တို့အပေါ်ကို move နဲ့တင်ပေးမယ်နော်အပေါ် move တင်ပေးမယ်ဆိုတော့ကျွန်တော်တို့တွေ F1 တွေကဘယ်လောက်ရှိတယ်ဆိုတော့စုစုပေါင်းဒီ ground floor plan ကနေပြီးတော့ခုနှစ်ပေနော်ခုနှစ်ပေကျွန်တော်တို့ရွှေ့ထားတယ်ဒါဆိုကျွန်တော်တို့ဒီကောင်လေးတွေကို move နည်းနဲ့ပဲတင်ရမယ်နော် move နဲ့ပဲခုနှစ်ပေတင်ပါမယ်အဲ့ဒါရပြီကျွန်တော်တို့ concept ကြီးရပြန်ပြောင်းလိုက်မယ် press pull နဲ့ပဲကျွန်တော်တို့ဖောက်ပေးလိုက်မယ်တချို့နေရာမှာ press pull ကသုံးရတာနည်းနည်းလေးအဆင်မပြေဖြစ်တယ်နော် offline နေဝင်နေလား offline လားpress pull ပဲယူမယ်
ောင်းမယ်နေမန်းမိနေနော်အဲ့တော့ကျွန်တော်တို့ကဘယ်လိုဖြစ်သွားလဲဆိုတော့ဖောက်ကခတ်ပြီဆိုလို့ရှိရင်ကျွန်တော်တို့80ဆိုပဲတင်နိုင်မယ်နော်2ပဲတင်နိုင်မယ်ကီးဘုတ်ကညီနေနော်အဲ့တော့ကျွန်တော်ဒီကောက်2ပဲတက်လိုက်မယ်ဝက်ကမ်ပလိုင်းဝင်နေတယ်ပတ်စဝတ်တစ်ပြူတဲ့ပြန်ဖွင့်ကြည့်လိုက်မယ် 3D ဟာပြီနော်ပြန်ပိတ်မယ်ပြန်ဖွင့်မယ်ကျွန်တော်ဒီမှာ screen recording ပါဖန်တော့တချို့ command တွေက recording shortcut နဲ့တွားသွားပြီးညိကျွန်တော်ဒီမှာ2ပဲခဏတက်လိုက်မယ်ပြီးမှဒီကောက်ကိုကျွန်တော် move နဲ့ပဲထဲကိုကောက်ရွှေ့လိုက်မယ်ပြီး subtract လုပ်လိုက်မယ် subtract ချန်ငယ်မဲ့ကောင်ကဒီကောင် under နှုတ်ချင်တာဒီကောင် under ဒါဆိုကျွန်တော်တို့ရသွားပြီဟုတ်ပြီအဲကျွန်တော် main door ကြံသေးပြန်တော့ main door မှာကျွန်တော်တို့ဗာကြံသေးလဲဆိုတော့ main door မှာတကားကြံသေးတယ်အဲ့တော့ main door တကားကိုကျွန်တော်ယူမယ်အော်ဒီဘက်ဘီနာမှာကျွန်တော်မှန်တဲ့ချက်ရှိသေးတာပေါ့နော်အဲ့ဒီအတွက်ကျွန်တော်ဒီ main door တကားကိုချက်လောက်ယူလိုက်မယ် Okay copy with base point မယ်ခူးမယ်ဒီဘက်ကိုပြန်လာမယ် top view သွားလိုက်မယ် 2D wireframe ဆင်းလိုက်မယ် control view နဲ့ပေးလိုက်ဒီနားလေးမှာပေါ့နော် main door main door တော့လည်းအဲ့လိုပဲကျွန်တော်တော့တစ်ဆက်တည်းမရှိဘူးဗျာတစ်ဆက်တည်းမရှိတော့ကျွန်တော်ဒီကောင်ကို rectangle လေးဖြစ်ဖြစ်ကျွန်တော်အုပ်ပေးမှရဒီကောင်လေးပေါ့နော်ဒီကောင်ကိုကျွန်တော်တို့ဟိုမှာသွားပြီးတော့အပေါက်သွားဖောက်မယ်အကွန်ဆက်ကြီးရပြောင်းလိုက်မယ်ကျွန်တော် 3D ပြောင်းလိုက်မယ် 3D rotate ဒီကောင်ကိုကျွန်တော်ဆွဲထောင်လိုက်မယ်နော်ရပြီအဲ့တော့ move နဲ့ပဲဟိုမှာသွားရွှေ့မယ်ဒီနားတည်းတယ်နော်အပိုင်းနေချတဲ့ခါမှာကျွန်တော်အများနဲ့ပြောဆိုဟိုးအထဲထိမချရအောင်နော်ဟိုးထဲထိဆိုတာဒီ wall တွေရဲ့အပြင်ဘက်ပဲချရမယ်အတွင်းဘက်နေနေရန်သွားချမိရတယ်လို့ရှိရင်ကျွန်တော်တို့ press pull နဲ့ဖောက်လို့မရဖြစ်တယ်ပြီးသူ့ဘေးသားလေးမှာကျွန်တော်နှစ်ပေအမြင့်နေရာမှာ fit glass ဆိုရှိမယ်နော် fg လေးရှိမယ်အဲ့တော့ကျွန်တော်ဒီကောင်ကိုလှည့်လိုက်မယ် copy ယူမယ်ဒီမှာတစ်ခုချမယ်ဒီမှာတစ်ခုချမယ်ဒီကောင်လေးကိုကျွန်တော်တို့ move နဲ့ပဲအပေါ်တင်မယ်နှစ်ပေး wireframe သွားပြီးတော့ concept ချက်ပြောင်းကြည့်ကြည့်မယ်ကြောင်းနေပြီအဲ့အပေါက်ဖောက်ကြည့်အောင်နော်ကျွန်တော် shortcut ကတစ်ခုခုညှိနေပါတော့နော် what and fly ညှိနေတယ်press button ယူလိုက်မယ် press button နဲ့ဆွဲတဲ့အခါမှာမျက်နှာပြင်ကတစ်ခါကြာလို့ရှင်အပေါ်ဘူးဖြစ်နေလားအဲ့တော့ကျွန်တော်ကတော့ဒီမှာဒီ key ကညှိနေတယ်အာကျွန်တော် A2 နဲ့ပဲတူတင်လိုက်တော့မယ်နော်နည်းနည်းမြန်မြန်ပြီးသွားအောင်လို့ကျွန်တော်သူ့ကို82နဲ့2တင်မယ်ဒီကောင်နဲ့
ဒီကောင်တွေကိုကျွန်တော်အရင်တင်ချလိုက်မယ်ဗီဒီယိုနှစ်ခုကိုကျွန်တော်တို့တစ်ခုနဲ့တစ်ခုနဲ့ထပ်သွားအောင်လို့ကျွန်တော်ဆက်ထုတ်လိုက်မယ်ပြီးတော့မှ subscribe ကိုယူလိုက်မယ်မူရင်း object ကဒီကောင် under ဖြတ်ထုတ်ချင်တာဒီကောင်ဒီကောင်ပြီးတော့ဒီကောင်သွားမယ် edit ပဲဒုတိယတင်လိုက်မယ်ဆွဲထုတ်မယ် subscribe ကိုယူမယ် moving object ကဒီကောင်ဖြတ်ထုတ်ချင်တာဒီကောင် okay ရပြီကျွန်တော် file လေးကိုတော့စေတာပုံမမေးရအောင်နော်ဆွဲရင်နဲ့ file လေးစေထားပေးပါ okay အဲ့ဒီမှာကျွန်တော်တစ်ခါကြောင်းတော့တရားမေးတာကသူကမျက်နှာပြင်တွေကအလိုလျောက်မကတ်ဘူးပေါ့နော်မကတ်ဘူးဆိုတာကဥမာကျွန်တော်တို့လိုရှင်ပုံမှန်အဖြစ် command တစ်ခုဝင်လိုက်တယ်ကျွန်တော်ပုံမှန်အဲ့မှာ user ကတော့ဝါမှထားရတယ်နော် user ကဝါမှပဲပုံမှန်အဖြစ်ဆိုလို့ရှင်ကျွန်တော်တို့ h1 plane ကအောက်ဘက်မှာရှိတာပေါ့နော်ဒါပေမဲ့ကျွန်တော်တို့က version အမြင့်နေမှာဆိုလို့ရှိရင် command တစ်ခုဝင်လိုက်ပြီဆိုလို့ရှိရင်ပုံမှန်အားဖြင့် h1 plane ကအောက်မှာရှိရဆိုပေမဲ့အကိဒီမျက်နှာပြင်မှာကျွန်တော်ဆွဲမှတ်ဆိုလို့ရှိရင် command တစ်ခုဝင်လိုက်ပြီဆိုတာဒီမျက်နှာပြင်အလိုလျောက်သူကလိုက်ပြီးတော့ plane လိုက်ပြီးတော့ကတ်နေတာပေါ့နော်အဲ့ဒါဒီမှာသူမျက်နှာပြင်ဒီတိုင်းဖြစ်သွားတယ် user ကိုအရင်လှည့်စရာမလိုဘဲနဲ့ကျွန်တော်ဆွဲလို့ရတယ်ပေါ့နော်အဲ့လိုဖြစ်တာကကျွန်တော်တို့ရဲ့ state တဲ့ဘားထဲမှာရှိရ dynamic ucs ဒီကောင်လေးပေါ့dynamic use ရဒီကောင်ပိတ်ထားမိရသလိုရှိရင်ကျွန်တော်တို့ကဒီမျက်နှာပြင်မှာဆွဲလေခုနကလိုမျက်နှာပြင် plane ကို surface plane မကတ်ပြီးတော့မကတ်ပြီးတဲ့ခါကျတော့ကျွန်တော်တို့က user ကိုပြန်ပြီးတော့ပြန်လှည့်ပေးရတယ်ပေါ့နော်သိပ်မလွယ်တော့ဘူးပေါ့အဲ့တော့ကိုယ့်ရဲ့ object မျက်နှာပြင် plane နေမှာအလိုလျောက်ပြောင်းပြီးဆွဲနေတယ်ဆိုလို့ရှိရင်ကျွန်တော်တို့ရဲ့ state bar မှာ dynamic use ကိုဒီမှာဖွင့်ထားပေးရမယ်အကယ်၍ဒီမှာရှာလို့မတွေ့လို့ရှိရင်ကျွန်တော်တို့ရဲ့ဒီဘက်ချမ်းမှာ dynamic ucs ဒီနေရာလေးရှိပါတယ်အကောင်လေးကိုဖွင့်ထားပေးနော်ဒါမှကျွန်တော်တို့ဆွဲရတာအလွယ်တကူပဲ plane တော်တော်ပြည့်ကတ်ပေးမှာဆိုတော့ကိုဆွဲခြင်းနဲ့မျက်နှာပြင်ပေါ်အလွယ်တကူ object တွေကိုကျွန်တော်တို့ဆွဲလို့ရပါတယ်ဟုတ်ပြီနော်အာကျွန်တော်မှ keyboard ကတ်နေရပြန်ဟုတ်ပြီအဲ့တော့ကျွန်တော်တို့ဒီခုဘာလို့ပေါ်ကျွန်တော်လဲဆိုတော့ပတင်းပေါက်တွေ 3D ဆွဲဖို့ပေါ်ကျွန်တော်တယ်ဟုတ်နော်အဲ့တော့ဖြစ်နိုင်လို့ရှိရင်တော့အကယ်ကိုကဆွဲရတာကိုဆက်ကအရင်လေးတယ်ဘာညာဆိုလို့ရှိရင်ပတင်းပေါက်တွေကိုကျွန်တော်တက်တက် define ထုတ်ပြီးတော့ဆွဲထားပေးပါဦးတတတဖိုင်ခွဲပြီးတော့ 3D ဆွဲကြည့်ကြည့်ပြီးတော့မှဒီဘက်ကိုလာပြီးတော့ပို့တချို့ဆက်တွေက memory နည်းနည်းနည်းရသလိုရှိရင်ကျွန်တော်တို့ကဒီမှာ aim တွေရောခေါင်းမိုးတွေရော 3D object တွေရောရှိရသလိုရှိရင်ကျွန်တော်တို့ဆွဲရတာပို့ပြီးတော့လေးနေပါလိမ့်မယ်ဒါကြောင့်မလို့ကျွန်တော်တို့တွေကနောက်ပိုင်းသားလို့ရှိရင်ဒီပတင်းပေါက်တွေကိုတတတဖိုင်ခဏထုတ်ဆွဲပြီးတော့မှပဲဒီထဲကိုပြန်လာထည့်ပြီးလို့လည်းရတယ်ပေါ့နော် okay ဒါဆိုရင်ကျွန်တော်တို့ပတင်းပေါက်လေးတွေအခုစပြီးတော့ဆွဲကြည့်ရအောင်